င်္ဂလာပါရှင်။ကချင်တရင်ဌာန KNG ရဲ့ဇူလိုင်လ31ရက်နေ့မနက်ခင်းတရင်အစီအစဉ်တကိုတင်ဆက်ပေးပါတော့မယ်။ဒီစီစဉ်မှာကချင်ပြည်နယ်ကတရင်တွေကချင်နဲ့ဆက်စပ်နေတဲ့နေရာဒေသတွေမှာနေဆင်ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုစုစည်းတင်ပြထားတာဖြစ်ပါတယ်။ဒီမနက်မှာတားမဲ့တရင်တွေကတော့မိုးကောင်းမြို့မှာနိုင်ရင်ချောင်းရည်ကြီးနေတဲ့အတွက်မြေနဲ့ရက်ွက်တချို့မှာတော့ရေဝင်ရောက်နေပြီးဒေသခံတွေတောက်သုံးရခက်ခဲနေပါတယ်။ကတာမြို့နယ်အင်းဒွန်ရွာနားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရွာထဲပိတ်မိနေတဲ့ရတားပြည်သူ9ဦးကိုစစ်တပ်ကဖမ်းဆီးတပ်ဖြတ်လိုက်ပါတယ်။ဖက်ကမြို့မှာရှိကထောင်ရပ်ကွက်မှာရှိတဲ့ကြံခံရည်ယုံမင်းညာ၈နိုင်ဝန်းကျင်မှာမီးလောင်သွားတယ်ဆိုတဲ့သတင်းတွေကိုကြားရမှာဖြစ်ပါတယ်။တမကစမီပါသတင်းတွေကိုတော့အမိုးနဲ့သူတင်ဆက်ပေးမှာပါ။စီရီတင်းမာနေတဲ့မြကြီးနာဗမော်ကားလမ်းပိတ်ထားတဲ့အတွက်ဗမော်မြို့နယ်မှာတော့ကုန်စည်နှုန်းတွေအဆမတန်မြင့်တက်လာနေတယ်လို့ဗမော်ဒေသခံတွေကပြောပါတယ်။လက်ရှိဗမော်မှာယူယူဆိုင်အတိတ်ကိုတသိန်းဝန်းကျင်ထိပေးဝယ်နေရပြီးတော့အခြေခံစားတောက်ကုန်နဲ့73စီရီအတိကဈေးနှုန်းမြင့်တက်နေတာဖြစ်တယ်လို့ဆိုပါတယ်ဗမော်မြို့နယ်ဟာနန်ဆန်အနီးစည်ရေးတဲမှလာပြီးတဲ့နောက်မှာဗမော်မြကြီးနားလမ်းကိုဇူလိုင်လလာဇန်းပိုင်းကနေဖြတ်တန်းသွားလာခွင့်ပိတ်လိုက်တဲ့အပြင်ဇူလိုင်လ73ရက်နေ့ကနေစပြီးတော့မာရှယ်လောထုတ်ပြန်ခံထားရတဲ့မြို့နယ်ဖြစ်ပါတယ်ဒါအပြင် KIO ဌာနချုပ်တီရှိရာလိုင်ဇာဘတ်ကတော့စစ်ကောင်စီတပ်ကမင်းည9နာရီဝင်းကျင်မှာလဲလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိနေတယ်လို့လိုက်စာဒေတာကန်တွေကပြောပါတယ်ခင်ဗျာကတာမြို့နယ်အင်ဒရာရွာနားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရွာထဲပိတ်မိနေတဲ့အရသာပြည်သူ9ဦးကိုစစ်တပ်ကဖမ်းဆီးတပ်ဖြတ်လိုက်တယ်လို့ကတာဒေတာခန်တွေကပြောပါတယ်အဲ့ဒီတိုက်ပွဲဟာဇူလိုင်လ28ရက်နေ့စစ်ကောင်စီတပ်ရဲ့ရိတ်ခါတီတင်းဘိုကိုလုံခြုံရေးယူပေးဖို့စစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေကစောင့်တိုးတက်ခတ်ရကနေရက်ကြတိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲမှာစစ်ကောင်စစ်တပ်ကအင်တန်ရွာနဲ့ပလူရှူရွာကအသက်24နှစ်အရွယ်ကိုငင်းအသက်38နှစ်အရွယ်ကိုအောင်မျိုးကျော်အသက်45နှစ်အရွယ်ဦးတန်းစင်ဦးအသက်18နှစ်အရွယ်ကိုကချင်ကြီးအသက်32နှစ်အရွယ်ကိုကလားကြီးတို့ကိုတပ်ဖြတ်သွားတယ်လို့သိရပါတယ်။မန္တလေးဗမော်မြစ်ကြောင်းတလျှောက်မှာဇူလိုင်လ28ရက်နေ့ကနေစပြီးစစ်ကောင်စစ်တပ်ရဲ့ရိတ်ခါတီတင်းဘောအပါဝင်လုံခြုံရေးယူပေးတဲ့တင်းဘော3စီစစ်စပောင်းစစ်တင်းဘော9စီဆန်တက်နေတဲ့အတွက်အေယာဝတီမြစ်ကန်းဘေးမှာရှိတဲ့မြို့နယ်ကျေးရွာတွေမှာစစ်ကောင်စစ်တပ်နဲ့ကာကွယ်တပ်တို့ကြားတိုက်ပွဲပြင်းထန်နေတာလည်းဖြစ်ပါတယ်။လက်ရှိမှာစစ်ကောင်စစ်တပ်ရဲ့တင်းဘောဟာဆက်လက်ဆန်တက်နေတာဖြစ်တဲ့အတွက်မြို့လပီ DF အဖွဲ့ကလည်းမြစ်ကြောင်းတလျှောက်မှာနေထိုင်တဲ့ပြည်သူတွေနဲ့တည်င်းတွေကိုနားထောင်ပြီးတော့ခိတ္တခဏတိမ်းဆောင်ကြဖို့ကိုလည်းဇူလိုင်လ29ရက်နေ့ကတည်င်းထုတ်ပြန်ထားပါတယ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံတဝန်းမိရှုခံရတဲ့နေအိမ်11,000ကျော်ရှိလာပြီလို့ Data for မြန်မာကပြီးခဲ့တဲ့စနေနေ့ကပဲထုတ်ပြန်လိုက်ပါတယ်။အဲ့ဒီထဲမှာပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလကနေဇူလိုင်လကုန်ထိ6လအတွင်းကိုနေအိမ်ပေါင်း14,000ကျော်မိရှုခံခဲ့ရတာပါ။အဲ့ဒီပမာဏဟာအာနာသိမ့်ပြီးတဲ့နောက်ပိုင်းမိရှုခံခဲ့ရတဲ့နေအိမ်စုစုပေါင်းရဲ့30ရာခိုင်နှုန်းထိရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မီးရှို့ခံခဲ့ရတဲ့ဒေတာတွေထဲမှာသခိုင်းတိုင်းကမီးရှို့ခံရမှုအများဆုံးဖြစ်ပြီးတော့နေအိမ်ပေါင်း 5,900 ကျော်အထိမီးရှို့ဖျက်ဆီးခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာမိုးကောင်းမြို့မှာနိုင်ရင်ချောင်းရည်ကြီးမှုကြောင့်မြေနဲ့ရက်ွက်တချို့မှာရေဝင်ရောက်နေပြီးတော့ဒေသခံတွေတောက်တုံးရေခတ်ခဲနေတယ်လို့မိုးကောင်းဒေသခံတွေကဆိုပါတယ်။အဲ့နိုင်ရင်ချောင်းရည်ဟာဇူလိုင်လ29ရက်နေ့ကနေစပြီးမိုးတေးထန်စွာရွာတွန်းခဲ့တာကြောင့်ချောင်းရည်ကြီးလာတာဖြစ်ပြီးတော့လက်ရှိမှာမြို့ဦးရွာတစ်ဇေကုံကျွန်းတော်အိုတန်းနှံ့ရင်နောင်ကင်တော်အစရှိတဲ့ရက်ွက်တွေမှာမင်းညာ၈နိုင်ဝန်းကျင်အထိရေဆက်ပြီးတက်နေစေဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်။မိုးကောင်းမြို့ပေါ်မှာနေ့စဉ်ဆိုသလိုနိုင်ရင်ချောင်းရည်ကြီးမှုနှံ့ကောင်းချောင်းရည်ကြီးမှုတို့ကြောင့်မြို့ပေါ်ရက်ကွက်တချို့မှာရေဝင်ရောက်တာတွေရှိခဲ့ပြီးတော့ပြီးခဲ့တဲ့2015ခုနှစ်ရေနစ်မြို့မှာအဆိုးရွားဆုံးဖြစ်တယ်လို့လည်းသိရပါတယ်။စကိုင်းတိုင်းမုံရွာမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တာကြောင့်အသက်မပြည့်သေးတဲ့မိန်းကလေးတူတေဆုံးခဲ့ပြီးတော့အမျိုးသမီး3ဦးအထိထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေတာကန်နေစီကသိရပါတယ်။ပြီးခဲ့တဲ့စနေနေ့ကမုံရွာမအူရွာကိုရွာထိပ်ကမအူခိတ်မှာပဲတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကပစ်ခတ်ခဲ့တာဖြစ်ပြီးတော့ရွာအနီးတစ်ဝိုက်တိုက်ပွဲဖြစ်ပွားတာမရှိပဲပစ်ခတ်ခဲ့တာလို့ဒေသခံတူကပြောပါတယ်။တေဆုံးခဲ့တဲ့မိန်းကလေးဟာ15နှစ်သာရှိသေးပြီးတော့မိသားစုနဲ့အတူနေအိမ်မှာရှိတဲ့အချိန်လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ပွဲချင်းပြီးတေဆုံးသွားခဲ့တာလို့သိရပါတယ်ခင်ဗျာ။ဖက်ကမျိုးမရှိကထောင်ရက်ွက်ကျိုးတရားမှာရှိတဲ့မြို့နေပြည်ခိုင်ဖြိုးယုံမင်းညာရှိနိုင်ဝန်းကျင်မှာမြေလောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီယုံဟာလူမနေတာကြပြီဖြစ်ပေမဲ့လို့ကြံ့ခန့်ရေးပါတဲ့ဝင်တွေအစီအဝေးပုံမှာလုံနေသေးတဲ့ယုံဖြစ်တယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံတော်မှာဒီနေ့ဇန်နဝါရီလကနေစပြီးတော့ဇူလကုန်အထိ6လတာအတွင်းမှာတနင်္ဂနွေလောက်အတိုင်းအတာနဲ့
မြေလောင်မှုအကြေ942ကြိမ်ရှိခဲ့ပြီးတော့မြေလောင်မှုကြောင့်မို့လူပေါင်း 8,000 ကျော်မြေပေးတင့်ခဲ့ရပြီးလူ55ယောက်သေဆုံးက126ယောက်ဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီတပ်ရဲ့လက်အောက်မြန်မာနိုင်ငံမြေတပ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်ကျင်းကျင်းမနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြတာပါကျမတို့ဒီစစ်စနစ်ကိုတနင်္လာနေ့ကနေစနေနေ့အထိမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစစ်စနစ်ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဖြစ်ဖြစ်ဒေသတွင်ဖြစ်ပျက်တွေကိုသတင်းပေးပို့ချင်တာဖြစ်ဖြစ်ကျင်းကျင်း Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်တယ်လို့ကျင်းကျင်းသတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သံအစီအစဉ်တွေနဲ့အဆောင်ပါတွေကိုတော့ကျင်းကျင်းရဲ့ website စာမျက်နှာဖြစ်တဲ့ www.kachinnews.com မှာလည်းအချိန်မရွေးဝင်ရောက်ဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်